哈喽妹妹来家家吗来到哇做拉比你看你的人就拉比你站样第拉扫地皮第拉皮身上呢明明到见过渐渐帮面阿特皮不知道皮渐渐你的以前阿拉对呢嘛可能当面阿龙都对阿们那个就是人们讲那个今年阿里比较呗可能当面阿龙才要把自己的高能米站的样呢第四层里出来来点皮包的。今年嘛着阿龙酸菜的地来水的水皮的水皮在一里阿心里讲过可能当面阿龙加码加拿比来把自己的地产就比较要不要比来嘛皮包的。喏第一年哈米地也开开没出没比没来骗你 ,ACE 也来过商业比较。啊就出啊难道西南的西山的皮包的。大家们都离西山我上面继续比明明过来一段来米多多开开西山干部比来这样上面那个路。我也没水水没有大金等爱金洋银路段来离西山那个在身上跑在下来进阿片来。我也水没有没水困难当面阿龙路段也给我啊就出西边。地来水脉也是要转的很皮包的。大家们都知道没水可能大一面阿龙第一时间我上面继续比较第一时间我上面有九头间来读但现在原来跑在下北京阿片来可能大面阿龙都转这边来了九头看啥问题要加把这一路三大一大呢南永比来的皮包的。阿龙们过生那边加把强大加把的是吧哎呦这里嘛呦不玩嘛马比连木棒当桥堂呢爱的地方真的是有电力风塞对了的。下一页马比连大的有比方没说呢那把这个公司弄的这段的稍微的这段我们比连到屋的稍微到屋我们比连屋的。那把呢哎呦西瓜一点什么比较的哎呦一点干的什么比屁的的。那把都加码一干的什么比屋的。喏牟利的呢出来的呢偏来一下拿来一下应该刚偏边几刚偏。啊几刚刚端路飞片啥的阿片没必要木棒啊喏下一样没说人稍微都杀老戏没啊这里工嘛都没必要来给啥里边过啊哪场呢都必要来到把他们家穿上不一样没来说的对的哭啊真的也生的楼在不在嘛啊第一晚你啊有比第一段啊用药你来过哎哟都别了我把路不要了都别了我把路不要了都别了我把路不要了出来请嘛。这种也这种要你的你要我。啊看到咖喱靠来比较。你家用啊你家拍戏里啊要了。要了比较看嘛。啊这下路你家对你家披萨拿比较啊这。你家披萨拿比较啊这。哎呦你家个这种中国的面米达到哪里嘛把表来说米达三月拿比的米达三月拿比的表里表达是那么今天的初初三三那么一定一样说披萨拿比的说的当然了这种哪里的事情这种很多人这种很多人的事情这种也定要跑出来比的披萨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 说的啊当然这种也是一年嘛啊太太白点的这边看 telephone 拿上你的对吧嘞这种呢你的心里表现的这边看拿上的披萨披萨披萨是的把你知道披萨是的别人语言给啥的系列好不 baby 就比较看嘛这边看这边积累多的给啥的不这些比较的给啥的不这得大家要撇的积累多的这些披萨呗哎呀这种人嘛米达披萨月光披萨啥的样品这条路比那样偏线比比出来像把你三个的啊叫你啊说这条路是吗是啊叫你啊说这条路转来是啊说啊哭比大比大厉害这条路是塞塞面面要了吧喏比大比大这条路是塞塞面面要了啊说啊你比大厉害不得比较这条路是吗比大是不得比较谢谢你啊这条路对你们来的I do not do. I do not do. The Paga Lutale, Tenonian Kupuma, Alessor, Tenoria Pile Genali,
ကျွန်တော်တို့မိတ်ဆွေနဲ့ပြည်လဲခြင်းနဲ့ကျွန်တော်တို့မိသားစုချင်းချင်းနဲ့ပြည်လဲခြင်းနဲ့ကျွန်တော်တို့တွေပတ်ဝန်းကျင်တစ်ခုလုံးနဲ့ပြည်လဲခြင်းနဲ့ငွေကြေးပြည်လဲခြင်းနဲ့ပိဿံရအားလုံးနေနဲ့မှာကျွန်တော်တို့ပြည်လဲခြင်းနဲ့ပြည်ပြည်လဲလဲနေခြင်းရတယ်ပေါ့ဗျာကျွန်တော်ကိုယ်တိုင်လည်းပြည်ပြည်လဲလဲနေခြင်းနဲ့ကျွန်တော်မိတ်ဆွေအားလုံးလည်းပြည်ပြည်လဲလဲချမ်းသာသာနေခြင်းနဲ့အဲ့ဒီဖြစ်ရှင်နေတဲ့စိတ်ဆန္ဒတစ်ခုနဲ့ရောက်လာတဲ့ကြည်စားလို့လာပြောတဲ့မိတာဘတ်စီးရီးရဲ့စကားသံဟာကျွန်တော်တို့စိတ်နှလုံးတက်ဖို့ကရလာတဲ့အစီအရင်ရေရာစမ်းလေးတစ်ခုတွေးမိသွားတယ်။တွေးမိသွားတဲ့အခါမှာကျွန်တော်ကကြည်စားလားလာလန်းကြည်စားလို့ကြည်စားကျွန်တော်မိတာဆောင်ထားတဲ့ကြည်စားလေးရောက်လာတယ်။ရောက်လာတဲ့အခါမှာကျွန်တော်တစ်ဖက်ကတယ်လီဖုန်းဆက်နေတဲ့လူကိုတိကျပြောလိုက်တယ်။ဒေါ်ချိုဝင်းတိတိကျကျနားထောင်အခုရေရာပြောတော့မယ်နော်အဲ့ဒီရေရာကိုခမားဆောင်ရွက်ပြီးသွားရင်ဆက်ချင်းပြည်ပြည်လည်းလည်းဖြစ်စီရမယ်လို့တရားရာဂိုင်းလုံးကျုပ်အမှတ်ခံလိုက်ပြီ။နံပါတ်၁ခမားအစိုးရမင်းအစိုးရအုပ်ချုပ်တဲ့သူဒါမှမဟုတ်ကိုယ့်ရဲ့ကြီးခဲ့တဲ့သူဒါမှမဟုတ်ကိုယ်ပင်းရည်ရွယ်ရှိတဲ့သူတွေအတွက်ပြည်လည်အောင်ဖြည့်ရှင်းပြီးတဲ့ချက်ပိုင်းပြည်စာမျိုးတစ်ခုလုပ်မယ်။ချက်ပိုင်းပြည်စာမျိုးလေးတစ်ခုလုပ်မယ်။ဒီစာရွက်ကလေးကအကြီးအကျယ်ဖြည့်ရှင်းပြည်နေပြီအောင်ပြည်လဲသွားစီတဲ့ဓာတ်ရှိတယ်။ဒီပြတ်ပိုင်းပြည်ဆောင်မဖြည့်ရှင်းရဘူးဆိုရင်မပြည်လဲဘူး။ကို့အချိန်မီပြဿနာလာဆန်နိုင်တဲ့စာပဲ။ဒါပေမဲ့အခုဖြည့်ရှင်းထားပြီဆိုတော့ပြည်လဲသွားတဲ့စာရွက်ပဲ။အဲ့တော့အဲ့ပြည်လဲသွားတဲ့စာရွက်ကလေးပြည်စာလေးတစ်ခုလိုပဲ။ပြည်စာကအာအဲ့လိုမျိုးပြည်စာမလားမဟုတ်ဘူး။ပုံကျွေးရှိတာကိုဖြည့်ရှင်းပြီးသွားလို့ပြန်ထွက်လာရင်လေငွေရပြည်စာဆိုင်ဆိုင်မှာဈေးဝယ်လိုက်လို့သူ့ကိုဈေးဘူးပေးပြီးသွားလို့သူ့ကိုဈေးဘူးပေးပြီးသွားလို့ကိုကဖြတ်ပိုင်းလေးပြန်ရရင်လေငွေရှင်းပြီးတဲ့ငွေရပြည်စာပြောချင်တာကတော့ဈေးဝယ်တယ်ဆက်ဆက်ရှင်းပြီးပြီဆိုတဲ့ကိစ္စကဒီဖြတ်ပိုင်းလေးတစ်ခုကြည့်မှရောင်းသူဝယ်သူဆိုပြင်လဲသွားတဲ့စာတစ်ဖက်တစ်ဖက်နဲ့ကြည်ရေးသွားတဲ့စာတစ်ဖက်နဲ့တစ်ဖက်နဲ့နားလည်မှုအပြည့်ရသွားတဲ့စာအဲ့တော့ဈေးဝယ်လို့ရတဲ့စာရောက်ခရီးဆိုတဲ့ပြည်စာပဲစီဒီမကိုသွားလိုက်တယ်ဘုံသံတန်သွားလိုက်တယ်စလို့တန်သွားလိုက်တယ်နော်စသည်အပြင်အဲ့လိုမျိုးကိုကပက်ဆန်ပြပြီးတော့ရော့တယ်မှာဟိုက်မှာရော့အဲ့ဒီရော့နေပစ္စည်းကိုငါယူလိုက်ပြီနော်ခမည်းပစ္စည်းကိုကျုပ်ယူလိုက်ပြီတစ်ဖက်နဲ့တစ်ဖက်အပေးယူပြေလည်အောင်ဆောင်ရွက်ပြီးတဲ့ခါလေးကိုပြေစာလို့ခေါ်တယ်အဲ့တော့ဈေးစာနဲ့ဖြတ်ပိုင်းလေးဆိုရင်လည်းဖြတ်ပိုင်းလေးဆိုရင်ရပြီအဲ့ဒီဖြတ်ပိုင်းလေးဒီကလိုတယ်ဖြတ်ပိုင်းကျလို့ဆိုကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကပြေလည်ဖို့အတွက်ပြေစာလိုတယ်ဒါဆိုအလုံးသဘောပေါက်ပြီနော်ပြေစာဆိုတာဖြည့်ရှင်းပြီးတဲ့ဘောင်းချပဲဖြည့်ရှင်းပြီးတဲ့ဘောင်းချဖြည့်ရှင်းပြီးသွားတဲ့စာရွက်ပဲအဲ့တော့ကုန်တိုက်တွေမှာဈေးဝယ်လို့ရပြီရတဲ့ငွေရှင်းပြတ်ပိုင်းဆိုတော့ကိုငွေပေးပြီးသွားပြီရှင်းပြီးသွားပြီအဲ့ဒီကိစ္စပြည်လည်အောင်လုပ်ပြီးသွားတဲ့ဆာရွက်ကလေးဒါဆိုရင်ပြည်လည်အောင်လုပ်ပြီးသွားတဲ့ဆာရွက်ကလေးဆောင်ရပြီအဲ့ဒီဆာရွက်ကလေးကိုဘယ်မှာထားမလဲဆိုတော့ဗကံများတစ်ချက်မှာထားမယ်အဲ့ဒါလည်းဗကံများကဥစုတော်ပြတာပန်းမပါတဲ့ဗကံလားပန်းပါရင်ရလားကျွေဝင်လား400လားအဝိုင်းလားမပြောနဲ့ဗကံများဆိုတော့ခေါ်လို့ရရင်ရပြီနော်ပန်းကံပြဘာဖြစ်လို့ဗကံများနဲ့သုံးတဲ့လင်မန်းနဲ့သုံးမြောက်လားစောရကရှိတယ်ပန်းကံပြဆိုတော့ပန်းဆိုတာကြာသာလေးကံဆိုတာဒင်းလားကြာသာလေးဒင်းလားနောက်တစ်ခါကြာသာလေးနဲ့ပိတ်တယ်ပကံများအဲ့တော့မှပကံများဆိုတာကြာသာလေးနှစ်ထပ်ကြားထဲမှာဒင်းလားအဲ့လိုညံ့တာဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ခေါင်းနဲ့လက်ရှိနောက်တစ်ခုကကျွေပကံကျွေနဲ့လောက်တာနဲ့ပကံကျွေဆိုတာနှစ်ကျွေပန်းဆိုတာငါကံဆိုတာနှစ်နှစ်ကငါးနဲ့နှစ်ကဆိုပေါင်းလိုက်ကိုးနှဝင်းဖြစ်တယ်အဲ့ကြောင့်ငွေရတဲ့ကိုးနှဝင်းတက်ခံတာအဲ့တော့အဲ့ဒီလိုမျိုးပကံရားတဲ့ကိုသူကဖြည့်ရှင်းပြီးတဲ့ပြေစာတစ်ခုထည့်မယ်။ဒီမျိုးပြေစာတစ်ခုထည့်မယ်။အဲ့ဒီပြေစာလေးထည့်ပြီးဆိုအလွန်လွယ်တယ်။အဲ့ဒီပြေစာထည့်တဲ့ပုံမှာရေခဲရေတစ်ခွက်တင်။ရေခဲရေတစ်ခွက်တင်။ဒါပြီးတော့ပြေစာလို့ပဲခေါ်မယ်နော်။ကျွန်တော်ပြင်လဲကျင်အောင်လို့ပြေစာလို့ပဲခေါ်မယ်။ပြေစာပေါ်မှာအေးချမ်းသောရေချမ်းတော်ဟာလက်စွာဖျားရှင်ဟာလူရမ်းပါလိမ့်ခင်ဗျာ။ပြေစာပေါ်မှာအေးချမ်းသောရေချမ်းကိုကျင်းလူ၍မြတ်စွာဘုရားရှင်ပြုသမ်းပါသည်ဗျာ။ယခုတပည့်တော်တွင်မပြေမလည်ဖြစ်နေသောငွေကြေးကိစ္စသို့မဟုတ်အလုယံယံကိစ္စသို့မဟုတ်အကျွေးမြေကိစ္စသို့မဟုတ်အမှုအခင်ကိစ္စသို့မဟုတ်အိမ်တော်ရေးကိစ္စသို့မဟုတ်ကျမ်းမာရေးကိစ္စလူဘဝမှာကြုံနေရပြီးတော့ခက်ခဲဒုက္ခရောက်ပြီးမပြေမလည်ဖြစ်နေတဲ့ကိစ္စအတွက်တပည့်တော်တွင်ကြုံနေရသောထိုမပြေမလည်ဖြစ်နေသောငွေကိစ္စသည်အမှန်မဟုတ်ချဤပြေစာပေါ်တွင်လှူဒန်းသောဘိသိမ့်မင်္ဂလာရည်ကြမ်းသောကုသိုလ်ကြောင့်အမှန်မဟုတ်ချရပိုင်းအတွင်းပြည့်လည်ခြင်းသည်ဖြစ်ပါစေခင်ဗျာ။အဲ့လိုမျိုးမြတ်စွာဘုရားရှင်ကိုရေကပ်မယ်။အဲ့ရည်ဟာပြည့်လည်စေတဲ့ရည်ပဲ။ပြေစာပေါ်မှာ
တင်ကပ်လှူတဲ့ရေပြောမယ်ဆိုရင်တော့ဇဘူလိတ်နမိတ်ဂျမ်ပိသိမ့်နဲ့ပြည်လည်အောင်ဆိုပြီးတော့ရှင်းစီစဉ်ထားတဲ့ကုသိုလ်တော်ပဲအဲ့ဒီရေချောင်းကိုကပ်လှူပြီးတဲ့အခါမှာကျွန်တော်ညက်စွာဘုရားရှင်ကိုရှိခိုးမယ်အခုလိုက်ပြီးရင်လုံးလို့ရလားအခုကိုပဲပြီးရင်ဆလုပ်ကြရမယ်เนาะကျွန်တော်ကအဲ့ဒီရေရောင်ကိုလူ5ယောက်ဖိပြီးသွားပြီ5ယောက်လုံးကပြည်လည်ပါတယ်လို့တယ်လီဖုန်းဆက်လို့ဒီကြားရမှာဘာလိုက်မှမလွင့်မဲနဲ့ဒီစီစဉ်ကိုစောင့်ပြီးတော့အခုပြည်လည်ပြီဆိုဖြစ်လာเนาะကျွန်တော်ကိုယ်တိုင်လည်းမပြည်လည်တဲ့ကိစ္စတွေငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေရှိတာပေါ့ရှိရတော့ဘယ်တင်ကလည်းပိတ်ထားတယ်ဘယ်တင်ဟောတဲ့လုပ်ကိုလည်းကောင်းကောင်းမလုပ်နိုင်ဘူးအဓိဌာန်တွေလုပ်နေတယ်တယ်လီဖုန်းတွေလည်းကောင်းကောင်းမပြေနိုင်ဘူးလူမဲ့တမ်းမဲ့လူဖုန်းဆက်ရင်တော့ဖုန်းမကန်ဖြစ်ဘူးဒီလိုအခြေအနေမျိုးမှာခက်ခဲတာရှိတဲ့အခါမှာပြည်စာလေးတစ်ဆောင်နဲ့အလွန်ပြည်လည်သောအကြောင်းတွေပေါ်ရဆွဲကြောင်းနဲ့ကိုရွေးရှိတယ်ပေးသက်ကလည်းပဲဥသူတော်ရဲ့တကယ်ထူးတာပဲဗျာပြည်စာလေးပေါ်မှာရေလေးကပ်ရုံနဲ့အဲ့ကိစ္စကပြည်နယ်သွားတယ်ပေါ့နော်ဒီရဲမှဆိုတခါဆိုချမ်းပိုင်နဲ့ကျุလုံပြီးရောတဲ့မတရားဝင်နေတယ်ပြည်လဲခြင်းတယ်တဲ့အဲ့ဒီကိစ္စလေးကိုပြည်နယ်ဖို့အတွက်ကိုရေချမ်းလေးနဲ့ကပ်လိုက်ရုံနဲ့ပင်အဲ့ဒီကိစ္စပြည်လဲပြီးတော့အကျူးထူးသွားတယ်ဆိုတော့က5ယောက်လုံးကဟုတ်ပါတယ်လို့မှန်ပါတယ်လို့ကြေကျော်ထားတဲ့နော်တက်တည်ခံထားတဲ့ပြည်စာလေးနဲ့လောက်ရတယ်ပြည်လဲစီတဲ့ကြရရပါဘူး5ယောက်သားမျိုးကြောင့်ဒီခေတ်ဒီကာလအဖက်ဖက်ကအစင်မပြေကြတဲ့အချိန်မှာပြည်လည်ကြပါစေလို့မြေတားကြီးစွာနဲ့လက်ဆောင်ပေးလိုက်ပါရစေ။အလုံးလူရင်ဆန္ဒပြည့်ပြီးကောင်းကျိုးချမ်းသာကျက်စီရပြပြပြည့်စုံကြပါစေလို့ဆုတောင်းမေတ္တာပို့ပါရခင်ဗျာ။အလုံးပြည်ပြည်လည်လည်ချမ်းချမ်းသာသာချမ်းချမ်းမာမာဖြစ်ကြပါစေနော်။အဲ့တော့သူကနောက်ပြီးဆက်မေးတဲ့အဲ့လူတွေကအဲ့ပြည်သားဘာလို့အမှားလဲတဲ့ပြီးရင်ပြည်လည်သွားရင်တော့စွန့်လိုက်တော့ဗျာဟုတ်လား။နောက်တစ်ခုမပြေလည်တာရှိတော့နောက်ပြေလည်တာတစ်ဆောင်ရှားပြီးတော့လှုပ်လိုက်တော့ပေါ့အထက်ကြီးကဘာလို့အမှန်လဲတဲ့ဒီကပြေလည်တဲ့ရေပါအိမ်မှာမပြေလည်ရင်အိမ်ကိုဖျားမော့ကိုကကိုမပြေလည်ဘူးပြေနေတော့ကိုကိုတိုင်းစွန့်ပြီးတဲ့ခါမှာရေချိုးတဲ့ထဲပြီးထည့်ပြီးရေချိုးလိုက်ပေါ့ပြေလည်အောင်မြတ်စွာဘုရားကြီးကိုတူသားပြီးစွန့်နေရေပြေလည်တဲ့ဓာတ်တွေရောက်နေပြီတကယ်ကိုပြေလည်ခြင်းတဲ့သူဆိုရင်တော့ခေါင်းမွာသာလောင်းပြီးရေချိုးလိုက်ပေါ့လို့ကဲဒါညွှန်လိုက်ပါတယ်ဒီစီစဉ်နော်ရေရရအတွက်အစီအရင်အတွက်ပြည့်စုံလိမ့်မယ်လို့ယုံကြည်ပါတယ်အားလုံးပြည်ပြည်လည်လည်ပြည့်ပြည့်စုံစုံဆင်းရဲလာဖြစ်ကြပါလိမ့်နော်